ရန်ကိုတစ်ချိန်မှာချစ်ခဲ့ဘူးတဲ့ရန်ကိုလှပခဲ့ဘူးတဲ့ရန်ကိုတာယာခဲ့ဘူးတဲ့အဲ့လောက်ဘယ်အမြင့်လောက်အထိဝေခဲ့ဘူးရလဲကျွေရဲ့ချိန်ကြရင်အဲ့အမြင့်အတိုင်းပြန်ကျွေမှာပို့ပြီးနာကျင်ရမယ်ပို့ပြီးခံစားရမယ်ဘယ်လောက်ထိချစ်ခဲ့အဲ့ချစ်ခဲ့တဲ့လောက်ကိုခံစားရမယ်ဆိုရယ်အဲ့ဒီဟာကိုခံစားမိသွားတဲ့အချိန်မှာအရင်သဘောကျသွားတာပေါ့နော်ကိုရိုးဝေခဲ့ဘူးတဲ့အမြင့်ပေးဟာကိုရိုးနာနာချင်းချင်းကျွေရမယ်အကွာအဝေးပါလို့ဆိုရယ်အဲ့တခွန်အရန်ကြိုက်တယ်ဆိုတာလဲစိတ်ထဲမှာလဲဒီအကြောင်းအရာကိုလက်ခံထားလို့ဖြစ်မှာပေါ့အဲ့ကြပြဖတ်ပြီးရနေလေအရန်သဘောကျပြီးတော့โอเคโอเคလက်ခံမယ်ရိုက်မယ်ရိုက်မယ်အဲ့လိုဖြစ်သွားทีอ่ะอู24เนี่ยซ่าไล่ตาป่ะเนาะสรุป4รอบแล้วတော့ရှိပြီရှင်ဟုတ်ကိုယ်စက်ကောင်တော့လေးစီမျောစက်ကောင်ကတော့စီမျောရပါဘောเนาะဒီထဲမှာတော့ဆိုရိုးရိုးအေးအေးပေါ့เนาะမိုးအေးအေးဆိုတဲ့ character မှာတည်ဥဆောင်ရရယ်မင်းသားရဓာတ်ဟိုကပြာဆရာပေါ့เนาะ तू อ่ะမအောင်မြင်ခင်ဟိုအောင်မြင်မှုတော့ကိုယ်လည်းဆိုတာဝိုင်းပြီးတော့ support ပေးရယ်အဲ့လို give side ပေးရယ်ချက်ပေးရယ်ပေါ့เนาะပေးဆက်အချက်နဲ့ချစ်ရတဲ့ကောင်မလေးတယောက်နေရာနဲ့တယောက်ဆောင်တာပေါ့เนาะ character ကတော့ကျွန်တော်ကြည့်တော့ဘယ်လိုမျိုးလေးစိတ်ခံရှိဘယ်လိုမျိုးစိတ်ခံမှုရှိလဲဆိုတော့အခုပေါ့เนาะဒီ character စိတ်ခံမှုရှိတာဆိုရင်တော့character တော့လည်းသူအရင်တော့ဆိုရင်တော့ရိုက်နေကြ character နဲ့တော့ဟိုအနည်းငယ်ကွဲထွက်တာပေါ့လေများသောအားဖြင့်အဲ့လိုတထေးသမီးဇက်တွေရိုက်ရတာများရယ်ပေါ့နော်အခုဒီထဲမှာတော့တိတ်လေမရှိရှာဘူးပေါ့နော်အဲ့ဒါဒါပေမဲ့ကိုကအရန်ချစ်တော့မင်းသားကိုလည်းအရန်အာကိုညီပေးခြင်းနဲ့အရန် give side ပေးခြင်းနဲ့သူအောင်မြင်လာတာကိုပဲအရန်မြင်ခြင်းနဲ့အရန်အချစ်ကြီးရယ်အဲ့လို main ကလေးတယောက်နေရနေပြီးတော့သူအောင်မြင်လာတဲ့အထိအဲ့လိုကိုမှကျိုးစားရအဲ့ဒါ drama ပေါ့အနစုအပိုင်းကတော့ဒီဇက်ထဲဇက်အရာဆိုရင်တော့လည်းနည်းဟိုတာဝန်ကြီးရဲ့နေရာ drama ဘက်ကိုသွားရနေရတယ်တရုပ်ဆောင်ရတာပါရှင်ဟုတ်အဲဟုတ်တယ်ဟုတ်တယ်စိတ်ထားတယ်စိတ်ရုပ်တွေနဲ့ဘယ်လိုမျိုးกว่าလဲဆိုတော့ဒါထူးခြားတဲ့ဟာလေးတော့ပါတယ်ပေါ့နော်သူဘယ်လိုဒီကောင်လေးကိုဘလို့ပံ့ပိုးပေးတယ်၊ကူညီပေးရယ်ပေါ့နော်။ तू ဘလို့နီးရင်လည်း तू ကိုယ်တိုင်ကလည်းမရှိဘူးလေ။အဲ့တော့ तू ဘလို့နီးရင်လည်းကူညီပေးလဲဒါမျိုးပေါ့နော်။အဲ့လိုမျိုးဟိုမြှုပ်ကွက်ကလေးတော့ပါတယ်။ဇက်ကတော့လေအချစ်အကြောင်းရိုက်တာဖြစ်တဲ့အတွက်ကြောင့်မလို့အချစ်ကိုလည်းနဲ့ဆိုရလေ။အစကလေးကအဲ့လိုမျိုးပဲခံယူထားရတယ်။ကိုရမ်းချစ်တယ်ဆိုလို့ရှိရင်ကျန်တာဘာမှမကြည့်တော့ဘဲနဲ့ဟို तू အောင်မြင်လိုက်အောင် तू ပျော်ရွှင်နေအောင်အဲ့ဒါလေးပဲကိုဘက်ကဘာတွေများလုပ်ပေးရမလဲဆိုပြီးအမြဲတွေးရယ်သူကိုလက်လေးလိုအပ်တာလေးဖြည့်ပေးသူကိုကြောင်နဲ့ပျော်ရွှင်အောင်အဲ့လိုမျိုးစိတ်ချမ်းသာအောင်တကယ်တော့အချစ်ဆိုတာစိတ်ချမ်းသာမှုပဲလေဟောစိတ်ချမ်းသာနေရမှအချစ်ဖြစ်မှာပေါ့အချစ်တော့ချစ်တယ်စိတ်တွေဆင်းရဲနေရတယ်ဆိုရင်တော့လေအချစ်မဟုတ်နေဘူးလေအဲ့တော့အဓိကတော့နှစ်ယောက်စလုံးစိတ်ချမ်းသာအာပြီးတယောက်လိုအပ်တာလေးကိုတယောက်ဖြည့်ပေးပေးဆက်တဲ့အချက်ကလေးနဲ့ချစ်ကြနားလည်မှုလေးနဲ့ချစ်ကြအဲ့လိုမျိုးပေါ့အဲ့လိုအချက်မျိုးသဘောကျတာပေါ့နော်အဲ့တော့အခုဒီကားမှာလည်းဒီလိုပုံစံမျိုးပဲပြီးတော့နန်းစုဒီကားကိုရိုက်ဖြစ်တာကလည်းဒီဆိုင်ရေးဆရာမအများလွတ်မှုဆွေပေါ့နော်သူနန်းစုကိုလက်ဆောင်ပေးရဲ့ကြပြအဲ့ဒါဒီဇက်ကားထဲမှာလည်းမင်းသားကနန်းစုကိုလက်ဆောင်ပေးမဲ့ကြပြပဲအဲ့ဒီကြပြလေးကိုအရန်သဘောကျလို့နန်းစုဒီကားလေးကိုလက်ခံပြီးတော့ရိုက်ကူးဖြစ်တာပါရှင်ဟုတ်ကြပြလေးရောကိုရဲ့ဘဝနဲ့ကိုင်ပြီအဲ့လိုတော့ဘယ်လိုပြောရမလဲဆိုတော့လည်းကြပြားရေးဆိုရင်အရန်ဝါသနာပါတယ်ဖတ်ရတာလေဟိုညဘက်တွေပါရင်အိတ်မပြောရင်လည်းအဲ့လိုဟိုကြပြားတွေပါရင်စာတွေကိုလိုက်ဖတ်လေးလိုက်ရှိရဲပေါ့နော်အဲ့တော့ကြပြားဆိုရင်အရန်နှစ်တက်တယ်အဲစာရေးဆရာတော်တော်များများကြပြားဆရာတော်တော်များများလည်းတည်တယ်အဲ့တော့သူတို့ရဲ့ကြပြားရေးဆိုလည်းရှာဖတ်လေးရှိရဲပေါ့အဲ့ဒီမှာဇက်ဝင်ကန်းထဲမှာပါမဲ့ကြပြားဆိုပြီးတော့လည်းဖတ်ကြည့်လိုက်တဲ့အချိန်မှာအရန်ဟိုအတုံးလုံးလှပတာလေးတွေတကယ်ဖြစ်တတ်တဲ့ပုံစံမျိုးလေးတွေပေါ့နော်ပါတယ်ပြီးရင်အဲ့ကြပြားလေးပြမယ်နော်အဲ့ဒါလေးကိုရမ်းသဘောကျတော့ဟိုလက်ခံဖြစ်သွားတာပေါ့နော်မိုးကြောင့်လည်းကြွေခဲ့ဘူးရယ်မိုးကြောင့်လည်းဝေခဲ့ဘူးရယ်ကြပြားနဲ့မဲရလေးအဲ့အဲ့ဒီကြပြားလေးပေါ့ကိုယ်လည်းဟုတ်တာဟိုဒီစာသားလေးကိုဘယ်လိုလေးခံစားမှုဒီစာသားလေးကိုတော့မိုးကြောင့်လဲဝေခဲ့ဘူးရယ်မိုးကြောင့်လဲကြွေခဲ့ဘူးရယ်ဆိုတော့ तू อ่ะအဲ့ဒီမှာလေကိုပြောခဲ့ဘူးလို့ပေါ့ကိုတို့ဝေခဲ့ဘူးရယ်အမြင့်ပေဟာကိုတို့နာနာချင်းချင်းကြွေရမယ်အကွာဝေးပါလို့တဲ့အဲ့ဒါလေးကိုအရင်သဘောကျရယ်ဟို
အရန်ကိုတစ်ချိန်မှာချစ်ခဲ့ဘူးတယ်အရန်ကိုလှပခဲ့ဘူးတယ်အရန်ကိုတာယာခဲ့ဘူးတယ်အဲ့လောက်ဘယ်အမြင့်လောက်အထိဝေခဲ့ဘူးရလဲကြွေတဲ့အချိန်ကျရင်အဲ့အမြင့်အတိုင်းပြန်ကြွေမှာဆိုတော့သဘောတရားလေးပေါ့နော်ပို့ပြီးနာကျင်ရမယ်ပို့ပြီးခံစားရမယ်ဘယ်လောက်ထိချစ်ခဲ့အဲ့ချစ်ခဲ့တဲ့လောက်ကိုခံစားရမယ်ဆိုတော့အဲ့ဒီဟာကိုခံစားမိသွားတဲ့အချိန်မှာအရန်သဘောကျသွားတာပေါ့နော်အဲ့စကားလုံးလဲသဘောကျတယ်အဲပြီးတော့ तू ကအတိတ်ကနေပြီးတော့ပြေးထွက်ခြင်းလို့ပေါ့နော်အဝေးကြီးကိုပြန်တန်းလာတော့မှအမိုးတွေကလိုက်ပြီးတော့ရွာချရဲဆိုတဲ့ဟာမျိုးလေးပေါ့နော်အဲ့ဒါမျိုးလေးလည်းသဘောကျရဲအဲ့ကဗျာတပုံလုံးကြီးပါကြိုက်တယ်နဲ့ဆိုအရန်စားသားရဲ့အရန်ထီရဲ့အဲ့လိုဖတ်လိုက်တဲ့အချိန်မှာပဲဟာဆိုအဲ့လိုမျိုးရင်ထဲမှာလေဟိုရင်ထဲကိုလာထီရဲ့ကဗျာပေါ့နော်ဒါဆိုကဗျာကြီးအများကြီးဖတ်တဲ့အတွက်ကြောင့်မလို့တချို့ကဗျာကြီးကလည်းအချစ်နဲ့ပတ်သက်ပြီးအရန်ထီတယ်တချို့ကကြတော့လဲ message ပေးရဲကဗျာမျိုးတွေအာတချို့ကလဲတချို့ကဗျာကြီးကြတော့လဲ fancy ပေါ့နော်အဲ့ဒါရင်ထဲကိုအဲ့လိုလှုပ်လှုပ်ခတ်ခတ်ဖြစ်သွားတဲ့ကဗျာတပုတ်တော့ဖြစ်သွားတယ်နဲ့ဆိုတော့ကအဲ့ဒါလည်းဟာရိုက်မယ်ရိုက်မယ်အဲ့ကဗျာဖတ်ပြီးရတယ်လေအရန်သဘောကျပြီးတော့ okay okay လက်ခံမယ်ရိုက်မယ်ရိုက်မယ်အဲ့လိုဖြစ်သွားတာဒါသုတ်ခတ်ကြတော့ဒါဖြစ်သွားပို့ပြီးတော့ချစ်လေနာကျင်ရလို့နော်အဲ့အဲ့မော်အရန်ချစ်လေအရန်နာကျင်ရလေးပဲပေါ့အဲ့အဲ့လိုသဘောတရားမျိုးပဲပေါ့လက်ခံတာဖြစ်တာလက်ခံလားဆိုတော့လက်ခံပါရဲ့ဟိုခုနစကားလိုပဲပေါ့နော်ကိုရိုးဝေခဲ့ဘူးတဲ့အမြင့်ပေးဟာကိုရိုးနာနာချင်းချင်းကြွေရမယ်အကွာဝေးပါလို့ဆိုတာအဲ့တခွန်အရန်ကြိုက်တယ်ဆိုတာလဲစိတ်ထဲမှာလဲဒီအကြောင်းအရာကိုလက်ခံထားလို့ဖြစ်မှာပေါ့